ပခိုးမြို့အထက်မှာစပိန်နိုင်ငံသားကဘာလက်ခရီးသွားကိုဓာနှင့်ဝိုင်းခုတ်ပြီးလူရက်တဲ့ဖြစ်စဉ်ကကျူးလွန်ခဲ့သူ2ဦးရဲ့အချက်လက်တွေကိုရရှိထားပြီးလက်ရှိမှာပိုက်စိတ်တိုက်ရှာဖွေနေရလို့ပခိုးတိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးကနေမက်စလ2ရက်နေ့နံနက်ပိုင်းကသိရပါဗျာ။ကျူးလွန်သွားတဲ့သူတွေရဲ့ကိုယ်ရေးအချက်အလက်တွေနေရာလိပ်စာတွေကိုသိရှိထားပြီးသူတို့တွေကတယောက်ကလူသက်မှုနဲ့ထောင်ကျနေရင်ထွက်ပြေးသွားတာလို့သိထားကကျူးလွန်သူတွေကထွက်ပြေးတိမ်းရှောင်နေတဲ့အတွက်ခရိုင်အဖွဲ့တွေနဲ့မှုကင်းအကူအဖွဲ့တွေပေါင်းပြီးပိုက်စိတ်တိုက်ရှာဖွေနေတယ်လို့ဘကိုးတိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးကအစစ်မြစ်အရာရှိတဦးကဆိုပါတယ်။ဒီဖြစ်စဉ်ဟာဖေဖော်ဝါရီလ23ရက်နေ့ညပိုင်းကဘကိုးမြို့အထက်ရန်ကုန်မန္တလေးပုံမှန်ကားလမ်းမိုင်တိုင်း43မြင်းဆောင်တက်မှာစပိန်နဲ့ကမ္ဘာလှည့်ခရီးသွားနေတဲ့စပိန်နိုင်ငံသားကိုအမျိုးသားနှစ်ဦးကတန်တုံးနဲ့ရိုက်ပြီးဓာနဲ့73ချက်ခုတ်ခါနိုင်ငံသားငွေတွေနဲ့ပစ္စည်းတွေလူရဲခေတာဖြစ်ပါတယ်။ဓာနဲ့ခုတ်ခံရမှုကြောင့်စပိန်နိုင်ငံသားဟာငွေဒိန်းနှကောင်းဝယ်နေရွယ်ဝယ်မေးစီယာလက်ဖြန်ယာတတောင်ယာဝယ်ဒူကောင်ယာလက်ညိုဝယ်ပိုက်ပေးဝယ်လက်ခုံယာလက်မနဲ့ဝယ်လက်မတို့မှာပြည့်စုံတရားတွေရရှိခဲ့ပြီးပဲခူးစေယုံကနေဖေဖော်ဝါရီလ24ရက်နေ့ကရန်ကုန်ပြည်သူစေယုံကြီးမှာစေဝါကုသခံယူခဲ့တာဖြစ်ပါတယ်။အဲဒီနောက်စပိန်နိုင်ငံသားရဲ့တောင်းဆိုမှုကြောင့်လွှဲပြောင်းပေးခဲ့ပြီးစံကြောင်မြို့နယ်ဆာကူရာစေယုံမှာစေကုသမှုခံယူခဲ့တာဖြစ်ပါတယ်။အဲဒီဖြစ်စဉ်ကိုပဲခူးအမှတ်3ရဲစခန်းကနေပါ59မြင်းဆောင်2015ပြည်မှုပုံမှန်394နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။